Thank you.
一个这个嘛，一个女的，几对我们也就那样的，要是喝完过几年了，也几对不起了。这为难的呢，大家估计喝完过几年，结婚不就多年了？这女的也对我不一样了，人家心思上不行，我觉得大家主要是看你嘛啥，有不一样的现象嘛，对吧？咱这个太多了，一个姑娘对不对？说话不留情，哪里面是最熟悉的？一个女的，咋不说这个家里的家务不好？不说些，说说你也好呢。也就是三天嘛，这里也很平常。一个二姑娘咋的不好？一个娘子的咋的不好？啊，没，这个哪里不起床嘛？一个娘子的咋不好？咋这样的？看这一路。
Yeah.
่รู้เนี่ยเยซูอ่ะมาดูรู้เนี่ยมาพอแล้วพอเนี่ยเจ้าเปียวเยซูอ่ะมาตรุเนี่ยละตรุเนี่ยละอีอารมณ์ที่ละรู้เนี่ยจริงๆอ่ะไม่ชี้ตาลือว่าป่ะแล้วก็เนี่ยมาเนี่ยแล้วเนี่ยมาทําตามที่เรียกอยู่จริงๆตามที่เรียกฉะนั้นท่านนี้มีจริงๆอ่ะรู้ได้เนี่ยจริงๆอ่ะไม่ชี้ละเราเรียกเป็นนักศึกษาแล้วก็ออนไลน์แล้วคุณว่าสมมุติไอ้มันไม่ได้ไอ้มันไม่ได้จริงถ้าคุณเรียกสิเรียกชื่อที่เราเนี่ยใช่ไหมก็ต้องทําแบบนี้เช็คเบอร์เช็คเบอร์เดี๋ยวจะดูแล้วเนี่ยตราไหนเนี่ยย้ําอยู่แล้วว่าที่นักวิชาการที่อยู่เนี่ยเอาไว้ให้ทีนี้เราก็มีการที่จะดูที่เช็คเบอร์แล้วก็แจ้งมาที่เช็คเบอร์ครับOkay, you're going to go to the center of the city, which is on your way, and you're going to go to the center of the city.
ဆင်းရဲကြောင့်တိုင်ချင်းများအခြေအနေမဆန်းတဲ့အတွက်ရှော့ပေါ်စဉ်းစားပြီးတော့ပြပြချင်းဖြစ်ပါတယ်။တိုင်းတော်ရဲ့ဆိုရမှာဖြေချပေးပါတယ်ပြပြရမှာ။Not like
Yeah.
ီပေါ်ကြောင်းပြောရဲဖြစ်ပါတယ်ကျွန်တော်တို့စီတင်ပြတာတင်ပြတာတော်တော်ကိုရောက်ရှိပါတယ်ကျွန်တော်တို့ပြန်ရအောင်ပါတယ်တင်ပြရအောင်ပါSabrina, ¿no? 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 Sabrina, ¿no?
လမ်းလေးကပန်းကုန
ဒီကိစ္စကိုယူဆောင်လာပြီးတော့မြို့နယ်စီမံတရားရေးကော်မတီကိုကျွန်တော်တို့ဒေတာဖြစ်တဲ့ခုခံပြီးရဲ့သူတို့တော့ရတာမျိုးဒီဥစ္စာကိုဟိုဒီတူတူလူလည်းဘောလုံးတွေ့ဆုံနေမှရှိတယ်သူကလည်းရက်ကောင်းချိုးရင်းလို့ပါရတယ်ညီနိုင်ဆောင်တဲ့ဒီသူကတို့တို့ရဆွဲပြီးယူကြတဲ့ကော်မတီဝင်25ရောက်ခုခံပြီးတော့ပါ29ရောက်သူမောင်ဆက်ရောဖွင့်တယ်ဒီဒီလူလူရမှာကမြို့ပေါ်မှာရှိတဲ့လူကဘယ်ချိန်ဖွင့်တယ်ဆိုတာမသိပါဘူးအဲ့ဒီစားလို့အတူပေါ်တဲ့လူမင်းစီတွေမှာတချို့တွေမှာဘယ်လိုပြောရမလဲ1000တူးတဲ့မြေကြီးတွေကျွန်တော်တဲနှုံးမြေတွေဖြစ်ပါတယ်ဒီတဲနှုံးမြေတွေကတူးပြီးရင်ဒီ1000မှာလည်းပြန်ပုံသွားတာကြာတယ်ဘိုးတို့ကရေးခဲ့တာဒါတွေကမြို့1000ပဲပြန်ရတော့ကြီးလူပန်းကတော့ဒီဆောင်လို့မှာကျွန်တော်တင်ပြမှာဒီ1000ပဲတဲ့လို့ကျွန်တော်ကော်မတီကိုဆက်ပြီးတော့ရေးမြန်းတဲ့အခါကျတော့ကော်မတီကလည်းတိတိကျကျဒီဥစ္စာကိုဘယ်လိုပေးမယ်ဆိုတာကိုဖြေရှားနိုင်တယ်ရှိတော့အေးအီးဦးဝဲပေါ်ကိုကျွန်တော်ပေးပါတယ်နေတဲ့အခါကျတော့အေးအီးဦးဝဲကဘာပြောလဲဆိုတော့တိုင်းဒေတာအင်းစိုးရတဲ့ဈေးရတယ်သူတို့ဒီဂျူရဲ့စီးပွားဒီမှာပေးတာမရှိဘူးလို့ပြောပါတယ်အဲကျွန်တော်ကလည်းသူတို့ကတော့ဒီဂျူရဲ့စီးပွားမရှိဘူးဒီဥစ္စာကိုရန်တာလုပ်နေတာကိုကျွန်တော်နေတဲ့အခါကျတော့သူကဘာမှမပြောပါဘူးအဲတော့သိချင်တဲ့အချိန်ကသိပါလိမ့်မယ်လို့ပြောပါတယ်အဲတော့ဘယ်လိုသိချင်တဲ့အချိန်ရောက်လာတော့လဲဖြေရအောင်ကျွန်တော်ကျေးဇူးတင်ပါတယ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 ်ကျွန်တော်ကျေး
ဒီလိုမျိုးလုပ်ရတာကိုပြည်ပြန်လာသူတို့လည်းပြည်ပြန်လာဒါဆိုပါလို့မရှိတာအလုပ်ကိုပြည်စီလို့ပါYeah.
Thank you.
ွားစီစီကဲကိုအပြစ်မှတ်တာသုံးတာပါသုံးတာပါလို့မဟုတ်ဆုံးဖြစ်တယ်။အားဖြင့်ဒီကောင်ချင်းဘယ်လိုဖြစ်နေလဲစတဲ့ကြီးကဟောဒီပြင်ဝင်တဲ့ကြီးကပြင်ဝင်တဲ့ကြီးကစစ်စစ်နဲ့ဆုံးတယ်အဲ့ဒါပြောချင်တယ်ပေါ့60ရက်ပဲကျွန်တော်တို့တိုင်းပြည်တိုင်းလေယာဉ်စီမံကောင်းဖြစ်ကျွန်တော်တို့ကတည်းကအဲ့တော့ဘာလို့တိုင်းချင်းကိုတိုင်းချင်းတိုင်းချင်းရဲ့ရှင်နာလို့တော့ပါတယ်ဆုံးဖြတ်တာအဲ့ဒါလည်းကျွန်တော်တို့ကအားပေါ်ပြီးပဲစစ်စစ်ပါတယ်စစ်စစ်ပြီးဖြစ်တယ်ဒီအမေကြီးကမစနာအာရီယာကတည်းကတိုက်တက်တာလေယာဉ်စီမံကအခုရဲ့ဆုံးဖြတ်ချက်ကပြည်ပြဖြစ်တည်လို့မပါပါနဲ့ဒါကြောင့်ပြည်ပြဖြစ်တော့ဒါပေါ်ကဒီလက်ရှိကဘုတ်ကြာစားနေပြီးတာဆုံးဖြတ်တဲ့ဖြစ်မှာဒါကိုကြည့်တာဆိုရင်ချူရတာအရှိခံတဲ့တဲ့ဟိုကဒီစာချုပ်တဲ့တဲ့အစီအစဉ်ကိုရှုရှိကြရတာဟုတ်ဒီဘောစားဘုကတော်ပြည်ပြတာလားဘုလောက်မှရှိဖြစ်ပါလေပြည်ပြအဲ့ဘုလောက်မှရှိမဟုတ်ဘူးဆိုတာမှမပေါ်ချင်ပြောစုပြတယ်ဒါကြောင့်လေယာဉ်ကြီးကရတာကြည့်ပါလေကျွန်တော်အမီနဲ့ပတ်သက်လို့ရရတဲ့အကြောင်းကတော့
Amen.
ီနားလေဒီနားကမဆိုင်တဲ့ကမှာတို့တော့ဘူးဘူးစတင်ကစတင်ရတဲ့ဒီနေရာဘုံနဲ့ရေချေတော့ဘူးတော်ရဲ့ဒီလူတော်ရဲ့ခင်ရရှိပါအဲ့ဒါမှမဟုတ်ရှိရင်ဘုရားနဲ့ဘုရားကိုမရှိရင်မကောင်းတဲ့နေရာတွေပါလေအဲ့တော့ဒီမှာတော့ကျွန်တော်တို့ဆိုရတယ်မှာဒီနေ့တချို့ကတော့ဒီမှာလေဆိုတော့ဒီအောက်ကောင်ကျူလာတဲ့ဆက်တယ်ကျေးဇူးတင်ပါတယ်ကျွန်တော်တို့
အစီအစဉ်ရအပြည့်အစုံတင်ပြခြင်းများတင်ပြခြင်းနဲ့ပြင်ပြခြင်းအစီအစဉ်ပြီးပါပြီ။ဆက်လက်ပြီးတော့ကျွန်တော်အစီအစဉ်မှာတော့ကျွန်တော်ရဲ့ပြည်သူ့ဝင်နေတဲ့ဒီတိုင်ကြားတော်ဌာနကိုဒီပုဂ္ဂိုလ်တို့တို့ရောပါလာတဲ့ဟိုအစီအစဉ်ရရှိပါလာတဲ့ဟိုတင်ပြခြင်းတင်ပြလို့ရပါတယ်။အစီအစဉ်ရအနာဂတ်ကတော့ဟိုပါဒီလိုပါလာပြောရပါလားရပါတယ်ခင်ဗျာ။အလုံးကျေးဇူးပြပါမယ်အလုံးကျမ်းစာမှာချမ်းသာကြပါနဲ့ကောင်းကျိုးလိုလားဆက်တာဟောရပြည့်စုံကြပါစေ။